ရှန်ကုန်ကနေနောက်ထပ်တင်ဆက်ပေးမယ့်နိုင်ငံတကာသတင်းတစ်ပုဒ်ကတော့ယူကရိန်းစစ်ပွဲတွင်အမေရိကန်မောင်းသူမဲ့ဒရုန်းယာဉ်ပါဝင်ပတ်သက်နေကြောင်းရုရှားထောက်ပြဆိုတဲ့သတင်းကိုတင်ဆက်မှာဖြစ်ပါတယ်။အမေရိကန်ဒရုန်းယာဉ်များဟာယူကရိန်းစစ်ပွဲတွင်ပါဝင်ပတ်သက်နေပြီးယူကရိန်းတပ်များကိုအထောက်ပံ့ပေးနေတယ်လို့ရုရှားစစ်တပ်ကဖေဖော်ဝါရီ26ရက်တွင်ထုတ်ဖော်ပြောကြားခဲ့ပါတယ်။ရုရှားတပ်များကမွေကျွန်းစမီနီအိုင်းလန့်စ်မှာမိမိဆန္ဒအလျောက်လက်နက်ချထားတဲ့ယူကရိန်းစစ်သား82ဦးကိုဘေးလွတ်ရာသို့ရွှေ့ပြောင်းနေစဉ်ယူကရိန်းတပ်ရှက်ပြေးအမြန်ရည်ရင်16စီးအနီးဝန်းကျင်ရေပြင်တွင်ပြောင်းအောင်တိုက်ခိုက်ရေးပြူအပြင်ပင်လယ်နက်မှာရှိတဲ့ရုရှားသင်္ဘောအုပ်စုကိုတိုက်ခိုက်ရန်ကြိုးပမ်းခဲ့ကြောင်းရုရှားကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူအီဂေါ်ခိုနာရှိန်ဖော့ကပြောကြားခဲ့ပါတယ်ခိုနာရှိန်ဖော့ကယူကရိန်းရှက်ပြေးအမြန်ရည်ရင်များတိုက်ခိုက်ချိန်တွင်အမေရိကန်မောင်းသူမဲ့ဒရုန်းယာဉ်R24 Global Hub နဲ့ M29 Rapper ကိုအချင်းဖြစ်ပွားရာရေပြင်အထက်ဝေဟင်တွင်ပြန်ဝဲနေသူကိုတွေ့ရကြောင်းယူကရိန်းရှက်ပြေးရေရင်ကိုလမ်းပြခြင်းဖြစ်နိုင်ခြင်းများတယ်လို့ဆိုပါတယ်။မွေကျွန်းဟာပင်လယ်နက်မှာရှိပြီးတော့ယူကရိန်းစေကမ်းမြို့ဖြစ်တဲ့ Odessa နဲ့140ကီလိုမီတာခန့်ကွာဝေးပါတယ်။ခိုနာရှမ်ခော့ကရုရှားတပ်များယူကရိန်းရှက်ပြေးအမြန်ရေရင်6စီးကိုဖျက်ဆီးခဲ့ပြီးဘေးလွတ်ရာသို့ရွှေ့ပြောင်းပေးခဲ့တဲ့ယူကရိန်းစစ်သား82ဦးမှာထိခိုက်ဒဏ်ရာရရှိခဲ့ခြင်းမရှိကြောင်းဆိုပါရယ်။အဲ့ဒီမတိုင်မီယူကရိန်းဘက်ကမွေကျွန်းမှာစောင့်ကြပ်နေတဲ့ယူကရိန်းစစ်သားများကလက်နက်ချရန်ညှဉ်းဆန်ခဲ့တာကြောင့်အားလုံးကြာဆုံးခဲ့ရကြောင်းဆိုပါရယ်။ယူကရိန်းသမ္မတဇလန်စကီက၎င်းတပ်ဖွဲ့တွင်ကြာဆုံးသွားတဲ့စစ်သည်များကိုယူကရိန်းသူရဲကောင်းဘက်ပေးရမယ်လို့ဆိုပါရယ်။အမေရိကန်ကာကွယ်ရေးဝန်ကြီးဌာနပြောရေးဆိုခွင့်ရှိသူဂျွန်ခါဘီကအမေရိကန်ဟာမွေကျွန်းပင်လယ်ပြင်တွင်ယူကရိန်းဘက်ကိုသတင်းထောက်လှမ်းပေးတာစောင့်ကြည့်ကင်းထောက်တာစတဲ့ဘလိုနီးလန်းနဲ့မှမပန့်ပိုးခဲ့ဘူးလို့ဖေဖော်ဝါရီ26ရက်ကလူမှုကွန်ရက်မီဒီယာမှာတုံ့ပြန်ခဲ့ကြောင်းစင်ဝါသတင်းဌာနကဖော်ပြထားပါရှင်။